အဲ့ဒီတိန်တော်ကြီးရဲ့လူကာကြီးရဲ့လူလန်ကရူဆာတစ်စီးရဲ့လူရေအေးဆက်လေအေးဆက်အလူမြက်ဖြတ်ဆက်အလူတိန်တော်ကျမ်းမြင်အလူဒီလူတွေအကြောင်းပြုပြီးတော့ဒီကနေ့ရှင်မြူနာသာမင်္ဂလာအလူပါဖြစ်လာတယ်ဒါမျိုးကိုကုသိုလ်တစ်ခုအကြောင်းပြုလို့တခြားကုသိုလ်တွေဖြစ်လာတာဖြစ်တဲ့အတွက်ပကတုပနိတယပစ္စည်းကတုပနိတယပစ္စယတ္တိလို့ခေါ်တာပကတုပနိတယပစ္စယတ္တိဆိုတာသူပဂရိသဘောအားဖြင့်အားကြီးတဲ့အကြောင်းကြောင့်နောက်အကျိုးတရားတွေဆက်ခါဆက်ခါဖြစ်တာဒါတဲ့လူချင်းကားလူချင်းစာရည်တဲ့ကုသိုလ်တွေပြုတဲ့အခါမှာစေတနာကအာကောင်းတယ်စေတနာအာကောင်းတော့အဲ့ဒီအာကောင်းတဲ့စေတနာတွေကိုပကတိဥပနိတယပကတုပနိတယခေါ်တယ်သူပြကရေသဘောအားဖြင့်သဘာဝအားဖြင့်ကိုပဲအားကြီးနေတယ်ညာအဲ့လိုအားကြီးတဲ့အတွက်ပဲသူကဆက်ပြီးတော့နောက်ထပ်အကျိုးတွေဆက်ဆက်ပြီးတော့ဖြစ်စေတယ်လို့ပဋ္ဌာန်းဒေသနာတော်မှာမြတ်စွာဘုရားဟောတယ်ဒါအဲ့လိုဆက်ခါဆက်ခါကောင်းကျိုးတွေကုသိုလ်တွေတိုးရင်ကုသိုလ်တိုးသမျှကောင်းကျိုးတိုးတယ်ကုသိုလ်တိုးသမျှကောင်းကျိုးတိုးတယ်ဆိုတာဟာတစ်စက်နဲ့တစ်စက်မြင့်သွားတယ်လားနှိမ့်တာလားမြင့်သွားပါဘူးဟုတ်ကဲ့လားအဲ့တော့တစ်စက်နဲ့တစ်စက်နှိမ့်တာကောင်းသလားမြင့်တာကောင်းတယ်မြင့်တာကောင်းပါဘူးမြင့်တာကောင်းတယ်နော်မြင့်တာကောင်းရင်တော့မြင့်တာကောင်းတယ်ဆိုရင်တစ်စက်နဲ့တစ်စက်မြင့်နေရင်ကုသိုလ်များများပြုရမှာလားအကုသိုလ်များများပြုရမှာလားအကုသိုလ်များများပြုရင်ဘာဖြစ်မလဲဟဲ့တစ်စက်နဲ့တစ်စက်နှိမ့်သွားမယ်နောက်ကြဘယ်ရောက်သွားမလို့အဲဘယ်ရောက်သွားပြီပေါ့ဟုတ်ကဲ့လားအဲ့တော့ကုသိုလ်ဆိုတာလူအဆင့်ကိုမြင့်စေတယ်အကုသိုလ်ဆိုတာလူအဆင့်ကိုနှိမ့်စေတယ်မဟုတ်ပေဘူးလားဒါကြောင့်မို့အဲ့ဒီသဘောတရားကိုမြတ်စွာဘုရားက၄မျိုးလေးစားခွဲခြားပြီးဟောတယ်။ဘယ်လိုဟောလဲလို့ဆိုတော့လောကမှာတဲ့ပုဂ္ဂိုလ်၄မျိုးလေးစားရှိတယ်တဲ့။အဲ့ဒီ၄မျိုးလေးစားကဓမ္မောပရာယဏပုဂ္ဂိုလ်တဲ့နံပါတ်၁ကနံပါတ်၂ကဓမ္မောဇောတိပရာယဏပုဂ္ဂိုလ်တဲ့နံပါတ်3ကဇောတိဓမ္မပရာယဏပုဂ္ဂိုလ်တဲ့နံပါတ်4ကဇောတိဇောတိပရာယဏပုဂ္ဂိုလ်တဲ့ရှင်းမဟုတ်လားပါဠိလိုရှင်းတယ်ဘာမှလို့တော့မရှင်းဘူးပေါ့ရှင်းအောင်ပါလို့ကဟေးအမိတ်မရှိရမှာနော်ဓမ္မောတို့ဓမ္မတို့ဆိုတာအမိုက်မှောင်ခေါ်တယ်ဇောတိဆိုတာအလင်းခေါ်တယ်ပါဠိကဓမ္မောဓမ္မဆိုတာအမိုက်မှောင်မှောင်မိုက်နေတာဇောတိဆိုတာလင်းနေတာဒါကြောင့်ဓမ္မောဓမ္မပရာယဏပုဂ္ဂိုလ်ဆိုတာအမှောင်တွေကလာပြီးအမှောင်တွေသွားမဲ့ပုဂ္ဂိုလ်ဓမ္မောဇောတိပရာယဏပုဂ္ဂိုလ်ကြတော့ဘယ်လိုပြောရမလဲအမှောင်ထဲရလာပြီးအလင်းထဲသွားတဲ့ပုဂ္ဂိုလ်ဇောတိဇောတိပရာယဏပုဂ္ဂိုလ်ဒါကြတော့ဘယ်လိုပြောရမလဲအလင်းထဲရလာပြီးအလင်းထဲပဲသွားတဲ့ပုဂ္ဂိုလ်ဟုတ်တယ်မဟုတ်လားဇောတိဓမ္မပရာယဏပုဂ္ဂိုလ်သူကြတော့အလင်းထဲရလာပြီးတော့မောင်ထဲသွားတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားဘယ်နှမျိုးမြန်မာတက်တက်ဆိုရင်ဘယ်လိုပြောမလဲအမောင်နဲ့ကလာပြီးအမောင်နဲ့သွားမဲ့ပုဂ္ဂိုလ်ကိုပါဠိလိုကြဘယ်လိုပြောရဓမ္မောဓမ္မပရာယဏပုဂ္ဂိုလ်
ဟုတ်ကဲ့လားဗါတယ်တော့အမောင်တွေကလာပြီးအလင်းထဲသွားတဲ့ပုံကိုကြတော့ဓမ္မောဇောတိပရာယနာပုဂ္ဂိုလ်ဟုတ်ကဲ့လားအလင်းထဲကလာပြီးအလင်းထဲသွားတဲ့ပုဂ္ဂိုလ်ကြတော့ဇောတိပရာယနာပုဂ္ဂိုလ်အလင်းထဲကလာပြီးအမောင်ထဲသွားတဲ့ပုဂ္ဂိုလ်ကြတော့ဇောတိဓမ္မပရာယနာပုဂ္ဂိုလ်ဟုတ်ကဲ့လားဓမ္မဆိုတဲ့စကားလုံးကနောက်ဆုံးကထားရင်တော့သူဓမ္မလို့ပဲသုံးရတယ်။သူရှေ့ကထားလို့ရင်တော့ဓမောလို့သုံးရတယ်ပါဠိသုံး။ဟုတ်ကဲ့လား။သူရှေ့ကထားရင်တော့ဘယ်လိုသုံးတော့ဓမောလို့သုံးရတယ်။သူနောက်ဆုံးကထားရင်တော့ဓမ္မလို့သုံးရတယ်။ဒါကြောင့်ဓမောဓမ္မပရာယနာပုဂ္ဂိုလ်ဓမောဇောတိပရာယနာပုဂ္ဂိုလ်ဇောတိဇောတိပရာယနာဇောတိဓမ္မပရာယနာပုဂ္ဂိုလ်ဇောတိဇောတိပရာယနာပုဂ္ဂိုလ်ဟုတ်ကဲ့လားဒီတော့အမှောင်တဲကလာပြီးတော့အမှောင်တဲသွားတဲ့ပုဂ္ဂိုလ်ဆိုတာအမှောင်ဆိုတာမသိတာအဝိဇ္ဇာပြောတာမဟုတ်လားပြီးတော့အမှောင်ဆိုတာအကုသိုလ်ကိုပြောတာမဟုတ်လားအလင်းဆိုတာသိတဲ့ဉာဏ်နဲ့ကုသိုလ်ကိုပြောတာမဟုတ်လားအဲ့တော့အမှောင်တွေကလာတဲ့ပုဂ္ဂိုလ်လို့ဆိုသဖြင့်သူဟာအရင်ဘဝတွေကဘာတွေပြုခဲ့မလဲအဲအကုသိုလ်တွေပြုခဲ့ပြီဆိုလို့ရှိရင်ဒီဘဝမှာသူရဲ့အဆင်ဟာမြင့်နေမလားနှိမ့်နေမလားမြင့်နေပါဘူးဟုတ်ကဲ့လားဒီဘဝမှာစင်စင်ရဲ့ရဲ့မွဲမွဲတေတေနှိမ့်နှိမ့်ကြကြသူနေရတယ်ဘာကြောင့်လဲအရင်ဘဝကမကောင်းမှုအကုသိုလ်ဒုစရိုက်ပြုခဲ့လို့ဟုတ်ကဲ့လားအဲ့ဒီဒုစရိုက်တွေပြုခဲ့တဲ့အတွက်ဒီဘဝမှာစင်စင်ရဲ့ရဲ့နှိမ့်နှိမ့်ကြကြနဲ့နေရတဲ့ပုဂ္ဂိုလ်အရာအမှောင်နေရလာတဲ့ပုဂ္ဂိုလ်ဒုစရိုက်ဆိုတာဘယ်လိုဟာတွေလဲဟမ်မကောင်းမှုဘယ်လိုဒုစရိုက်ဘယ်နှပါးများကြားဘူးတော့ဘာတွေလဲကာယဒုစရိုက်သုံးပါးပြောသမှဝဇိတုဇိယ၄ပါးကသနာပါဟုသောသူသည်ဘုံသောရတာပါဟုသောသူသည်သနာပါဟုသောသူသည်ဘုံသောရတာပါဟုသောသူသည်မနောတုဇိယ၃ပါးကဟုတ်ကလားဆောင်းပုတ်ကလေးများရသေးလားဆိုသမှာဒီဘက်ကနောက်ပိုင်းじゃမရတော့ခနဲ့ဦးဇနုကနောက်ပိုင်းじゃမရတော့ပါလားဟမ်အော်ဒါဖြင့်သူတို့ကတော့ချမပြီးပဲနဲ့ရရနာဗောစာအုပ်မှာကြည့်ဆိုတာဟုတ်ကဲ့လားချီးကျူးစရာပဲနော်ဒီတော့
အဲ့ဒီဒုစရိုက်တွေပြုရင်ဆိုကြဆင်းရဲကြရတယ်ဒါကြောင့်အမှောင်ထဲကလာတယ်ဆိုတာအရင်ဘဝကအဒုစရိုက်ပြုခဲ့လို့အခုအမှောင်ထဲနေရတယ်ဆင်းဆင်းရဲရဲမွဲမွဲတေတေနှိမ့်နှိမ့်ကြကြနဲ့ရှိနေရတယ်ဒီဘဝမှာဆင်းဆင်းရဲရဲမွဲမွဲတေတေနှိမ့်နှိမ့်ကြကြဖြစ်နေရပါလျက်ကနဲ့အသည့်အလိမ္မာမရှိကလျာဏမိတ်တာမိကောင်းဆွေကောင်းနဲ့မပေါင်းမိဆရာကောင်းတမားကောင်းနဲ့မပေါင်းမိတဲ့အတွက်အသည့်အလိမ္မာမရှိလို့မို့ကုသိုလ်ပြုမှန်းမသိပဲနဲ့အကုသိုလ်ဒုစရိုက်တာဒီဘဝမှာပဲပြုနေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဘာဖြစ်မလဲ။အဲနောက်ဘဝလည်းအမှောင်ထဲပဲဖြစ်မှာပေါ့ဟုတ်တယ်မဟုတ်လား။အဲ့ဒါကိုပါဠိလိုပြောလို့ခေါ်လဲသမောဓမ္မပရာယဏပုဂ္ဂိုလ်လာတော့ကတော့အမှောင်တည်းရပါပဲအရင်ဘဝကဒုစရိုက်တရားတွေပြုမိလို့အခုနှိမ့်နှိမ့်ကြကြဆင်းဆင်းရဲရဲဘဝနေရတယ်သို့တော်လည်းပဲမိကောင်းဆွေကောင်းနဲ့ပေါင်းမိတယ်ဆရာကောင်းသမားကောင်းစီကပ်မိတဲ့အတွက်မိကောင်းဆွေကောင်းတို့ရဲ့ကောင်းတဲ့အကြံဉာဏ်ဆရာကောင်းသမားတို့ရဲ့ကောင်းတဲ့အဆုံးအမကိုဆုံးမနာခံရတဲ့အတွက်အသည့်အလိမ္မာပညာရှိလာပြီးအကုသို့ရှောင်ကုသို့ကိုဆောင်ပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ပဲနဲ့နေမလဲအဲနောက်အလင်းထဲကိုသွားမယ်ဟုတ်တယ်မဟုတ်လားဘာပုဂ္ဂိုလ်ခေါ်လဲဓမ္မောဇောတိပရာယဏပုဂ္ဂိုလ်ဟုတ်ကဲ့လားအဲ့ဒီတော့မိတ်ကောင်းဆွေကောင်းနဲ့ဆရာကောင်းတမားကောင်းအရေးမကြီးဘူးလားအရေးကြီးတယ်ဟိုစကားကြားဘူးလားမကြီးဘူးပါဗျာဩငရုတ်သီးနဲ့ပေါင်းမိလို့ကြက်တော်ထောင်းခံရတယ်ဟမ်အေးဒါဘာပြောတာလဲမိတ်ဆိုးဆွေဆိုးနဲ့ပေါင်းမိလို့မိမိပါအဆိုးဖြစ်ရတာမဟုတ်လားအသေဝနာသာပါဠနံဒုစရိုက်ပြုညာလူမိုက်များကိုနိဗ္ဗာန်မရှင်ဝေးစွာကျင်၍ခင်မင်းသမှုအပေါင်းအသင်မပြုအပ်ခြင်းသည်၎င်းပဏိတာနိသသေဝနာဒုစရိုက်ရှောင်ခြင်းကြောင်းကြုံမြင်၍ဖြူစင်စိတ်ဓာတ်သူတော်မြတ်ကိုစိကမိတဲ့ဆက်ဆံပေါင်းသင်းရခြင်းဒီ၎င်းပူဇာစပူဇနေယာနံယရဏသုံးမြာဆရာမိဘကျင့်သီလနှင့်ကုဏကြည်သူသက်ကြည်သူဟုစင်ဖြူစိတ်ဓာတ်ပူဇော်အပ်ကိုလေးမြတ်ကိုရောပူဇော်ရခြင်းဒီ၎င်းဧတံဣတယသုံးပါးသည်ဥတ္တမချမ်းသာဆောင်ဒလွန်ထုမြတ်သည်မင်္ဂလံကြီးဝါချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေသည်ဒုစရိုက်ပြုတဲ့လူမိုက်တွေကိုရှောင်ပါဒုစရိုက်ပြုပြီးအမျိုးအမြင်ရှိပညာရှိတဲ့ပုဂ္ဂိုလ်တွေကိုပေါင်းသင်းဆက်ဆံမိဝဲပါအဲ့ဒါလို့ဆိုလို့ရှိရင်ကြီးဝါချမ်းသာပါလိမ့်မယ်ဒါပြောတာမဟုတ်လားမှန်ပါဘူးဘသူကပြောတာဟဲ့မြတ်စွာဘုရားမိမ့်တာမမှန်ဘူးလားမှန်ပါဘူးဗျာအဲ့ဒါကြောင့်မို့လို့အထောက်မခံခြင်းရဲ့ကြက်သွန်ဟာငရုတ်သီးနဲ့မပေါင်းနဲ့ပေါ်မဟုတ်ဘူးလားမှန်ပါဘူးငရုတ်သီးနဲ့မပေါင်းနဲ့ပေါ်ဒါကြောင့်မိကောင်မြတ်စွာဘုရားကအရှေအနန္ဒာကိုမိမ့်ဘူးတယ်ဘယ်လိုမိမ့်တယ်လဲလို့ဆိုတော့အရှေအနန္ဒာကရှောက်တာကိုသူသဘောပေါက်တယ်လို့ရှောက်တာမြတ်စွာဘုရားတဲ့တပည့်တော်ညံထဲမှာတခုသဘောပေါက်နေပါတယ်တဲ့အေးအာနန္ဒာပါလဲသူလည်းသူ့အတွေ့အကြုံရသူရလာတဲ့အသည့်ပါလေမိကောင်းဆွေကောင်းနဲ့ပေါင်းမိလို့ရှိရင်ကိလေသာငြိမ်းရေးဆင်းရဲငြိမ်းရေးအတွေ့တဝက်ပြည့်ပြည့်စုံတယ်လို့တပည့်တော်ယူဆပါတယ်ဖရာတဲ့ဘယ်လိုလဲတော့
ဆင်းရဲငြိမ်းရဲတွေတဝက်ပြည့်စုံတယ်လို့ယူဆပါတယ်တဲ့မြတ်စွာဘုရားကချက်ချင်းမိတ်တယ်အာနန္ဒာသင်မှားတယ်တဲ့အာနန္ဒာသင်မှားတယ်တဲ့မိတ်ကောင်းဆွေကောင်းနဲ့ပေါင်းမိရင်ဆင်းရဲငြိမ်းရဲချမ်းသာရာရေးအတွေ့ရာနှုံးပြည့်ပြည့်စုံတယ်တဲ့ဟောဟုတ်ကလားမြတ်စွာဘုရားကငါဖျားတိဟုသောမိကောင်းဆွေကောင်းနဲ့ပေါင်းမိတဲ့အတွက်သင်တပိသာဝကတွေမှာကိလေသာငြိမ်းဆင်းရဲငြိမ်းကြပြီးတော့ဒုက္ခကသိငြိမ်းလို့ရာနှုံးပြီချမ်းသာကြတယ်မဟုတ်လားတဲ့ဟုတ်သလားမှန်ပါပါဘုရားတပြားတခြားဟာမကြည့်ပါနဲ့တော်ရဲမှာနေပြီးတော့လူတွေတထောင်ကျော်လိုက်တာလက်ညှိုးတထောင်ရဲ့ကျော်ရအောင်ဖြတ်တဲ့လူမိုက်ကြီးဟမ်ဟုတ်ကလားမှန်ပါဗျာငါကြားဘူးတာရတုနာမယ်ဟိန်တကဆိုလားလို့ဩငင်းနာမယ်လားအမွဲတဲဟုတ်ကလားငင်းနာမယ်တွေဘာတွေတောင်သိလို့အဲနော်အဲသူမြတ်စွာဘုရားနဲ့မသွေးခင်ကတော့လူโซကြီးပေါ့မဟုတ်ဘူးလားမှန်ပါဗျာသူ့အတန်ကြာကြောက်ရတယ်အခုမြတ်စွာဘုရားနဲ့သူနဲ့တွေ့တဲ့အခါကျတော့ဘယ်နဲ့တော့ယဟနာဖြစ်တယ်ဆိုတာဘာဖြစ်တာတော့ကိလေသာကိလေသာငြိမ်းတာကကိလေသာနေသမောင်ဘယ်နှဆင့်ရှိတော့ကိလေသာဘယ်နှမျိုးရှိတော့၃မျိုးဘာပါတော့ဝိတေကမကိလေသာဆိုတာဘယ်လိုဟာတော့ပရိယုဋ္ဌာနာကိလေသာအနုတယကိလေသာကမကောင်းမှုဆောင်ကောင်းမှုကြောင့်ဖြူအောင်စိတ်ကိုထားဆိုတဲ့သဘောနားမလည်ဘူးလားနားလည်လားမဲအဲ့ဒါလို့ဆိုလို့ရှိရင်ဖြင့်အဲ့ဒီအသည့်လိမ္မာကြောင့်သူကုသိုလ်တွေပဲပြုမလားအကုသိုလ်တွေပဲပြုမလားကုသိုလ်တွေပဲပြုပြီဆိုလို့ရှိရင်တော့လာမယ့်ဘဝကြတော့အလင်းနဲ့ရောက်သွားမယ်အဲ့ဒီပုဂ္ဂိုလ်ကိုဘာလို့ခေါ်မလဲဓမ္မောဇောတိပရာယဏပုဂ္ဂိုလ်ဟုတ်ကဲ့လားမြန်မာလို့ဆိုရင်တော့ဟုတ်ကဲ့လား Now ပုဂ္ဂိုလ်တူကတော့ရှင်းဘွားတွေကမိကောင်းဖာကောင်းမိကောင်းဆွေကောင်းဆရာကောင်းသမားကောင်းနဲ့ပေါင်းသင်းဆက်ဆံမိခဲ့တဲ့အတွက်အသည့်အလိမ္မာဉာဏ်ပညာရှိတဲ့အတွက်မကောင်းမှုရှောင်ပြီးတော့ကောင်းမှုသူစရိုက်တွေကိုသာပြုစုစည်းပူးတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝမှာဘာဖြစ်မလဲချမ်းချမ်းသာသာအဆင်မြင့်မြင့်ဘဝမရပေဘူးလားဟုတ်လားရုပ်ရည်ယူပကားလည်းတင့်နေမယ်ပစ္စည်းပစ္စည်းအားလည်းပြည့်စုံမယ်မိတ်ဆွေသင်္ကအချွေရံတွေလည်းပြည့်စုံမယ်ချမ်းချမ်းသာသာနေရမယ်ဘာကြောင့်လဲအရင်ဘဝကသူစရိုက်ပြုခဲ့လို့ဟုတ်တယ်မဟုတ်လားသူစရိုက်ကကာယသူစရိုက်ဝစီသူစရိုက်မနောသူစရိုက်နော်အဲ့လိုသူစရိုက်ပြုတဲ့ပုံကများအဲ့ဒီဘဝမှာနောက်ဘဝမှာနောက်ဘဝမှာဘဝတိုင်းဘဝတိုင်းမှာအမြဲတမ်းကြည်လင်ရှင်လွန်းဝမန္တသာဖြစ်နေရမယ်ဆိုတာများကြားဘူးသလားကြားဘူးသလား gain မိမ့်မဲကြားရမှာပဲဟမ်ကြားဘူးတယ်ပါပါလိုက်မင်းကဘယ်လိုပါလိုက်မင်းပြောသမောဘာမင်္ဂလာတော့
ကဲဒီလိုဆိုရင်နားထောင်တော့ပါဗျာပါဇက်မလှုပ်နဲ့ပါဇက်မလှုပ်နဲ့ပါဇက်လှုပ်ရင်ဓာန်ပေးမယ်ဘုံဝါပေါင်းစုတောင်းအထုတွင်ကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင့်သုံး၍သလုံးစင်ဖြူထိုသည့်သူကငါမူကောင်းမှုအစွတ်စုကိုစီပြုကဲမိရတော်ပြီဟုမိမိပြုမူတန်စင်ဖြူ၍ပြည့်မြူမနှောဤသဘောကိုတွေ့တော်မိတိုင်းပီတိလှိုင်းဖြင့်ရှက်တိုင်းရည်လီချမ်းမြေ့ကြည်၍ဤသည်ဘဝနောင်ဘဝနှင့်ဘဝဆက်ဆက်တန်သာဆက်ဝဲစိတ်လက်ကြည်သာယုတ်လန်းဖြာ၍ချမ်းသာကောင်းကျိုးတည်တိုးသောဖွံ့ဖြိုးကြည်ကြဲပွင့်လန်းကြွယ်သည်ထဲဝဲနတ္ထံသံဘုရီကြားဘူးလားအဲ့ဒါမဟုတ်ဘူးလားဟုတ်ပါဘူးအဲပါဇက်တော်ပိတ်ထားရတယ်မဟုတ်လားပါဇက်တလှုပ်လှုပ်နေမဟုတ်လား gain ဆိုตุสิยไห่หมอล่ะครับก้องเปียวก็ตุสิยไห่ครับก้องตะบอเนี่ยก้องตัวຫນລົງก็ຫມອງຢູ່ແຮງຫມອງແຮງເອີ້ລະຕຸສິຍໄຊເບາປິ່ວແດ່ປົກກະຫາມີມີປິ່ວມີແດ່ຕຸສິຍໄກຸດໂຕດຽວດີປ່ຽນຕວີມີໄດ້ວັນດາແດ່ວັນດາໄດ້ແລະກຸດໂຕດີໂຕປີດໍກ້ອງຢູ່ທັນຈັນນາດີເບາບົວໄດ້ບົວໄດ້ສັກຂາຢາແດ່ດີລະຫມອງລະဒါကြောင့်အရင်ဘဝကမတော်တဆအသိညာမိုက်မမိတဲ့အတွက်အကုသိုလ်ဒုစရိုက်ပြုမိလို့ဒီဘဝမှာနိုင်နေကြကြဖြစ်ပင်ဖြစ်ရတော့လည်းပဲဒီဘဝမှာမိကောင်းဆွေကောင်းဆရာကောင်းသမားကောင်းနဲ့ပေါင်းမိပြီဆိုလို့ရှိရင်တော့ကောင်းမှုကုသိုလ်တွေမပြုနိုင်ဘူးလားပြုနိုင်တော့သူဟာအလင်းသွားမယ်နော်အလင်းသွားမယ်ထို့အတူပဲအရင်ဘဝကလေးကကောင်းမှုကုသိုလ်ပြုခဲ့တဲ့အတွေ့ဆရာကောင်းတမားကောင်းမိကောင်းဆွေကောင်းနဲ့ပေါင်းမိလို့ဒီဘဝမှာအဆင်မြင့်မြင့်တင့်တင့်တဲတဲချမ်းချမ်းသာသာပြည့်ပြည့်စုံစုံနေရတဲ့ပုဂ္ဂိုလ်ဟာကိုယ်စည်းစိမ်ဥစ္စာဘောမှာမာနတက်ပြီးတော့ဒါနလည်းမပြုသီလလည်းမစောင့်တည်ဘာဝနာလည်းမပွားများယူသေးရတယ်မလို့လည်းမယူသေးရဏာသုံးပါးလည်းမစိကပ်ဘူးဆိုရင်ဖြင့်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်မလဲကောင်းမှုတွေပြုမလားမကောင်းမှုတွေပြုမလားကောင်းတယ်ပြုပါဗျာမကောင်းမှုပြုပြီဆိုရင်တော့သူရဲ့သွားရလားဟာအဲ့ဒီပုဂ္ဂိုလ်မျိုးကိုပါဠိလိုဘယ်လိုခေါ်လဲ
โซดิธรรมปรายณปุคคโหเข้าแก่ล่ะปุคคโหตะမျိုးตะซาก็တော့คุณน่ะပြောလို့ยมวะก็เลยเวအသည့်အလိမ်မှာရှိကြလို့ကောင်းမှုကုသိုလ်သူစရိုက်တွေပဲပြုတယ်ဒီဘဝကြတော့လည်းပဲကောင်းသောပါဝန်ကျင်မှလည်းရောက်ရမိကောင်းဆွေကောင်းဆရာကောင်းသမားကောင်းလည်းတွေ့ရကြုံရတဲ့အတွက်ကုသိုလ်အကုသိုလ်ခွဲခြားသိပြီးတော့အသည့်အလိမ်မှာရှိတော့သူဟာဘာကိုပြုမလဲကောင်းမှုကုသိုလ်တွေပဲပြုမယ်ဒီလိုဆိုလို့ရှိရင်သူသွားရလမ်းကအလင်းနဲ့ပဲအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဘယ်လိုခေါ်ရမလဲโซดิโซดิปรายณปุคคโหอลินเนี่ยณีบิอลินเนี่ยบาได้ปุคคโหหอดได้มั้ยล่ะเอ้ออาจารย์ไม่ตื่นรู้ชีบวชก็เนเนอติไหลมาแน่แก่รู้ดุษยายปิ่มิได้ด้วยดีบวชมาเน่ๆจ้าๆบวชยะเวยะญาตัวละเวตุกุตุปิ่บิ่มแม้สุรุษิเยตูหาလာမဲ့ဘဝအလင်းမရောက်နိုင်ဘူးလားမရောက်နိုင်ရောက်နိုင်တယ်အဲ့ဒါသတိထားဖို့မလိုဘူးလားမလိုပါဘူးခင်ဗျာရှင်းကမုတ်ဆိုးတယောက်မုတ်ဆိုးတယောက်ထုံးစံအတိုင်းမနေ့ပိုင်းတောလိုက်ထွက်သွားတယ်ထွက်သွားတဲ့အခါကျတော့ဘုံကြီးတစ်ပါးဆွမ်းကန်ကြွလာတယ်နဲ့တွေ့တယ်တွေ့တော့မုတ်ဆိုးကဟာဒုက္ခပဲဒီနေ့တော့ငါအမင်္ဂလာကောင်နဲ့တွေ့ပြီအဲ့ဒါလိုယူဆကြတဲ့ကသူ့မှာအသိဉာဏ်ရှိသလားမရှိဘူးလားမရှိပါဘူးခင်ဗျာမရှိဘူးသူကမိကောင်းဆွေကောင်းနဲ့ပေါင်းမိနေသလားမိဆိုးဆွေဆိုးနဲ့ပေါင်းမိနေသလားမိဆိုးဆွေဆိုးနဲ့ပေါင်းမိနေပါတယ်ခင်ဗျာမသေးကြဘူးလားမသေးပါဘူးခင်ဗျာအဲ့ဒါကြောင့်မိတ်ဆိုးဆွေဆိုးဆိုတာအမတန်ကြောက်เสียကောင်းတယ်နော်ငါတော့ဒီနေ့သားကောင်ရမှာမဟုတ်တော့ပါဘူးလို့စိတ်ထရအဲ့လိုဖြစ်တယ်နှုတ်ကလည်းတိုးတိုးပြောတယ်ဒါနဲ့တောလိုက်သွားတယ်သူစိတ်ကကိုယ်ကပဲတောကောင်မရဘူးလို့ဒီလိုထင်းနေတဲ့အခါကျတော့တောကောင်မြင်လို့လေးနဲ့ပြည့်လဲပဲတက်အောင်မပြည့်နိုင်ဘူးလွဲတယ်ဒါနဲ့တောကောင်တကောင်မှမရဘူးမရတော့ကင်ဒီနေ့တော့ငါတော့ရမှာမဟုတ်ပါဘူးဆိုပြီးတော့ခါတိုင်းလို့တနေ့ကောင်အောင်မသွားပဲနဲ့ခဏခိတပဲတော့လိုက်ပြီးတော့ပြန်လာဖုန်းကြီးကလည်းဆွမ်းခံပြီးဆွမ်းခံရွာတဲ့ကဆွမ်းရလို့မလို့ပြန်လာတယ်နဲ့တခါတွေ့ပြန်တယ်လမ်းဖုန်းကြီးကဆွမ်းခံကပြန်လာမုတ်ဆိုးကရွာပြန်နဲ့တွေ့တယ်မုတ်ဆိုးကစိတ်ကြည်လင်ရှင်လန်းနေသလားညှဉ်းနွမ်းနေသလားသောတာနဲ့ညှဉ်းနွမ်းနေတယ်ဟုတ်ကဲ့လားဒါနဲ့ဘုန်းကြီးမြင်တာနဲ့ပဲချက်ချင်းလက်ရလက်ရဆိုပြီးခွေးနဲ့ရှူတိုက်တယ်ဒီတော့ဘုန်းကြီးလည်းပဲမတတ်တာဟုသပိတ်ပိုက်ပြီးပြေးရတယ်ပြေးရတော့အနာနာသစ်ပင်တစ်ပင်ရှိတဲ့အခါကျသပိတ်လွတ်ချပြီးတော့အဲ့ဒီသစ်ပင်ဘုန်းကြီးကတက်ပြေးခွေးတွေကအောက်ကသစ်ပင်အောက်ကပဒဟပြီးတော့ကိုက်ဖို့လုံးတယ်အဲဘုန်းကြီးလည်းပဲခွေးလွရသစ်ပင်ကွာကြရောက်သွားသင်္ကန်းလည်းဘူရီပတ်တည်နေအဲ့ဒါမုတ်ဆိုးကအဲ့ဒီသစ်ပင်သာအဲခတ်နေနေနေသူပါတယ်ဘာလုပ်တယ်လဲဆိုတော့အောက်တွဲနှောင်းကြနေတဲ့ဘုန်းကြီးရဲ့ခြေတော်ကိုမြားနဲ့လှန့်ထိုးတယ်ညနေလန်တော့ဘုံလေရုပ်ထေရုပ်ခနဲ့ဟိုရင်းကိုခြေတော့ကိုအထက်တကိုင်းမော်ရုပ်ရုပ်လိုက်တော့ဘူဒီပတ်တိနဲ့ထိန်းထားတဲ့ဧကတိကအောက်ပြုတ်ကျသွားအောက်ပြုတ်ကျသွားတာနဲ့ဧကတိကမုတ်ဆိုးပေါ်သွားဖုံးမိရောဖုံးမိတော့ခွေးတွေကအဲ့ဒီမုတ်သင်္ကန်းဖုံးမိတဲ့မုတ်ဆိုးကိုဖုံးကြီးလို့ထင်ပြီးဝိုင်းကိုက်လိုက်ကြတာခွေးအုပ်ကလည်းကောင်းကောင်းသူတို့ကလည်းအသားစားခွေးတွေဆိုတော့ချက်ချင်းအယိုးလောက်ပဲကျန်တော့တယ်တခါတည်းပြောင်းအဲ့ဒီမှာဘုန်းကြီးလည်းကြောက်ကြောက်နဲ့အပေါ်ကနေပြီးတော့တစ်ကိုင်းကြောက်ကလေးတခုချိုးပြီးတော့ခွေးတွေပေါ်လှမ်းပစ်လိုက်တယ်
ပြလိုက်တော့မှခွေးတွေအထက်မော့ယူတော့ဘုံကြီးကအပေါ်မှာရှိနေတယ်သိတော့ဒီတည်းမှသူတို့သဘောပေါက်သွားတယ်သူတို့ဟာသူတို့သခင်ကြိုက်မိတာပဲလို့သဘောပေါက်ပြီးအဲ့ဒါခေါင်းဆောင်ခွေးရစပြီးတော့တောတဲ့ဝင်ထွက်ပြီးတော့ပြေးကြတယ်ဒီခါကျမှဘုံကြီးတိပ္ပမောဆင်းလာပြီးတော့တပိတ်ယူပြီးเอกติรอดูอยู่ล่ะไม่อยู่ล่ะတော့ไม่သိပါဘူးစာကြံကံကတော့မဖော်ပြဘူးကြောင်းပြန်ရတယ်ဒါပြန်အဲ့ဒီမုတ်ဆိုးဟာသေသွားပြီ तू သတ္တမရေနတ်ပြေရောက်မလားတာဝတိန်သာရောက်နတ်ပြေရောက်မလားဟမ်မဖြစ်လို့သူပြုတာဒုစရိုက်လားသူစရိုက်လားဒုစရိုက်ပါဗျာအဲဒုစရိုက်ဆိုတာအဆင့်နှိမ့်စေသလားအဆင့်မြင့်စေသလားအဆင့်နှိမ့်ပါဗျာဟဲ့တွားတယ်ဗောအဝီစီရောက်သွားတာပဲအဲ့ဒီပုဂ္ဂိုလ်မျိုးကိုဓမ္မောဓမ္မပရာယဏပုဂ္ဂိုလ်မခေါ်နိုင်ဘူးလားခေါ်နိုင်ပါဗျာဟုတ်ကဲ့လားဓမ္မောဓမ္မပရာယဏပုဂ္ဂိုလ်နောက်ပုဂ္ဂိုလ်တူကတော့တထဲအိမ်မှာအလုလုနေတဲ့လယ်သမားအလုသမားပေါ့နာမည်ကမောင်ပုံနာတဲ့တထဲလယ်တွေထွန်ပေးရတော့ဒီနေ့တော့လယ်ထွန်လယ်ထွန်ပြီးတော့ထမင်းစားရင်ကြတော့ထွန်ကနနာပြီးတစ်ပင်အောက်မှာသူလှဲပြီးနာတယ်သူတို့မှာကထမင်းပုတ်လာတယ်။ထမင်းပုတ်လာတော့လမ်းမှာအရှင်ပြစ်စက်ကဗုဒ္ဓတွေ့တော့ကြီးညိုရံနဲ့ပဲတကားအတွက်ယူလာတဲ့ဆွမ်းကိုအရှင်ပြစ်စက်ကဗုဒ္ဓလောင်းလှူလိုက်တယ်။လောင်းလှူပြီးဓမ္မလည်းပြကြပြကြရပဲပြန်ပြီးတော့အိမ်ပြန်ပြီးတကားအတွက်ထပ်ပြီးချက်ချက်ပြီးတော့ယူတော့ထွက်လာနောက်တော့ကြာတယ်။ဒါနဲ့ဓမ္မကဉာဏ်ရှိတယ်ပိစေကဗုဒ္ဓါကိုမြင်လို့ကြည်ညိုရမှန်လှူရတန်းရမှန်သိတယ်ဆိုတော့ကဉာဏ်ရှိလို့ပေါ့မဟုတ်ဘူးလားမှန်ပါပါဉာဏ်မရှိရင်အဲ့လိုသိပါမလားမသိဘူးဒါနဲ့ तू ကစဉ်းစားတယ်ဒီကနေ့တော့အိမ်ပြန်ပြီးတော့ထမင်းထိုက်ချက်ရတာနဲ့ဒါနဲ့နောက်ကျသွားပြီကိုပုံနာလည်းပဲဆာလာရောမယ်ဆာလာလို့ရှိရင်တလောက်ကြအောင်နောက်ကြတဲ့နေမြင့်နေဆိုပြီးတော့သူ့စိတ်ထဲမှာဒေါသတွေဖြစ်နေမယ်နဲ့တူတဲ့အဲ့ဒါလို့ဆိုလို့ရှိရင်ငါကပစ္စည်းပစ္စည်းကဗုဒ္ဓလှူလိုက်လို့မလို့ဩအရှင်ပစ္စည်းကဗုဒ္ဓမဟုတ်လွဲလို့လွဲလို့ဂေါရမမြတ်စွာဘုရားလက်ထက်အရှင်သာရိပုတ္တရာအရှင်သာရိပုတ္တရာမထေရကြီးလှူတာဒါနဲ့ငါလူတာ तू မသိလို့ရှိရင်ဖြင့် तू ဟာဒေါသတွေထွက်ပြီးတော့ तू မှာအကုသိုလ်များတော့မှာပဲဆိုပြီးတော့လှမ်းပြီးတော့မြင်လိုက်ကြတဲ့အခါခလန်းလန်းကြတဲ့အခါ तू ဓမ္မကပြောတယ်ကိုဘုံနာရေဒီနေ့တော့ဝန်သာတော့သာဓုခေါ်တော့ဒီမှာလမ်းမှာလေရှင်သာရိပုတ္တရာမထေရကြီးဂျုံနောက်ဂျုံငယ်ဆုံးကနာတွေ့တာနဲ့ပဲဒီမှာအရှင်မြတ်ကြီးဆွန်လောင်းလိုက်တယ်လောင်းပြီးတော့ရှင်အတွက်ဆွန်ထမင်းတခါကြက်ပြန်ချက်တာနဲ့နောက်ကျသွားတယ်ဆိုတော့မုံပုံနာကသာဓုသာဓုသာဓုနဲ့ခေါ်ရတယ်ခေါ်ယုံမကပဲနဲ့ तू ကဘာပြောလဲအေးအဲ့လိုဆိုလို့ရှိရင်လည်းပဲငါကောင်းမှုလည်းမင်းသာဓုခေါ်အောင်နဲ့အဲ့ဒီအရှင်သာရိပုတ္တရာကြီးမင်းနဲ့မတွေ့ခင်ကဟောဒီငါလယ်နားလာတယ်လယ်နားလာတော့အရှင်သာရိပုတ္တရာကခြုံမုတ်ဘုတ်တွေ့ကြည့်နေတာတွေ့ရတော့အရှင်မြတ်ကြီးတပူလိုချင်တဲ့ထင်တာနဲ့အဲ့ဒီခြုံထဲကတပူတက်ပြီးတော့အရှင်မြတ်ကြီးကိုငါကတ်လိုက်တယ်တပူဆိုတာသိလားမသိပါဘူး။ဘာလောက်တာ?သွားတိုက်တာ။ဒံပူလို့ရေးတယ်။ဒံဆိုတာသွားပူဆိုတာဖြူစင်စေသောအရာ။ဒံပူဆိုတာသွားကိုဖြူစင်စေသောအရာဆိုတာToothbrush ပေါ်မဟုတ်လားပါတော့အဲသဘောတာပြောရမလားသွားတိုက်တာပြောရမလား
သွားလိုက်တာပြောရမယ်အေးပြောညနာပြောတပူပဲဟုတ်ကဲ့လားအဲ့ဒါငါလှူလိုက်တယ်တဲ့ပြီးတော့အရှင်မြတ်ကြီးတပူဝါပြီးတဲ့အခါကျတော့တပိတ်လဲဆေးရအောင်လှုပ်လဲခြင်းအောင်ဆိုပြီးငါခုစမ်းကြောင်းထဲကရေကိုတပိတ်နဲ့ခတ်ပြီးတော့ကတ်လိုက်တယ်တဲ့အဲ့ဒါလည်းမင်းသာဓုခေါ်တော့ဟောဒကမကလည်းသာဓုခေါ်တော့မလေးညီလိုက်တာနော်ရှည်သွားနောက်လိုက်သူတို့ပြူတာသူစီရိုက်တယ်လားသူစီရိုက်တယ်လားသူစီရိုက်ပါဗျာဝမ်းသာတာနှုတ်ဦးလုံးစိတ်တူသဘောတူဖြစ်တော့တိုက်တိုက်ဆိုင်ဆိုင်ကိုဒါနဲ့တမင်အောင်ရောက်တဲ့အခါကျတော့ထမင်းအောင်ချပြီးတော့ဒကမအပြင်းပြဲကြွေးတကလည်းစားစားပြီးတော့ဘိုက်ကလည်းပြည့်နင်းလည်းလည်းပင်မနာနဲ့သူတို့ကမှပေါင်ပေါ်မှာပဲခေါင်းအုံပြီးတော့အိပ်ပြောသွားရဲ့တကားခေါင်းပြီးအိပ်ပြောသွားတော့အိယာကနိုးလိုက်တော့သူဖြတ်ခနဲ့သူ့လက်ခွင်ကြီးလိုက်တယ်ကြီးတာတော့တခြားကြီးတော့မဟုတ်ပါဘူးနွားတွေလွတ်ထားလို့နွားတွေကြည့်လိုက်တာနွားတွေကြည့်လိုက်ပါတယ်သူ့မျက်စိတဲ့အယောင်နဲ့တပြောင်ပြောင်နဲ့ထိုးတာတွေ့တော့ဘာတွေပါလိမ့်မလဲလို့သေချာကြည့်တော့သူ့လက်ခွင်းကြီးတကွင်းလုံးကအိုက်ထဲထိုးထားတဲ့တကွင်းကလေကရွှေတုံးရွှေခဲတယ်သူ့စိတ်ထဲသူမြင်ရတယ်ဒါနဲ့သူ့မျက်စိပွကြီးဟုတ်မဟုတ်ရလားမနေဒါတွေမြေကြီးခဲတွေပါဘယ်နှကြောင့်ရွှေတုံးရွှေခဲတွေဖြစ်မလဲမျက်စိပုတ်ကြည့်လေရွှေတုံးရွှေခဲမှန်းထင်ရှားလေဒါနဲ့သူတို့ကမှပြောဟဲ့တကမကြီးစမ်းမအောင်ခုမှရွှေတုံးရွှေခဲတွေအဲ့တော့အမျိုးသမီးကသွားပြီးတော့ရွှေခဲတစ်ခုသွားကောက်လာပြီးတော့တကားကအဲ့ဒီရွှေခဲကိုထွန်တုံးမှရိုက်ခွဲတယ်ရိုက်ခွဲတာကမြေကြီးကဲဆိုလို့ရှိရင်တော့ကွဲသွားမယ်ပေါ့အခုတော့မကွဲဘူးတဲ့မကွဲတော့ဒါရွှေခဲပဲအဲ့ဒါနဲ့ရှင်မကြီးဒီလိုတော့မဖြစ်ဘူးဘယင်းဆိုတာရေမြေကိုပိုင်တယ်ဒါဘယင်းဘန္တော်တော်တွေပဲအဲ့တော့ဘယင်းကိုသွားလျှောက်မှာပဲဆိုပြီးတိုးတိုးပြောကြဆိုဘယင်းသွားလျှောက်မြင်သွားရောက်တဲ့အခါကျတော့ဘယင်းကလည်းပဲအမျောအမြင်ရှိပါတယ်အမျောအမြင်ရှိတဲ့ဒါဟာသူကုသိုလ်နဲ့သူထိုက်လို့သူဖြစ်တာပဲဆိုတာရှိတယ်သို့တော်လည်းပဲအဲ့ဒါလို့တန်းပြောလိုက်လို့ရှိရင်ဘေးကမူးချင်းမရတဲ့ရဒီဘယင်းနဲ့ဖြင်းလိုက်တာနော်ကိုတိုင်းပြည်တဲ့ကရွှေကိုရွှေသူမြဘေးရသေးသလားလို့ဖြစ်မှာဆိုလို့ကိုင်းမင်းကြီးတို့မောင်ပုံနာထွန်းတဲ့လေတဲ့ကရွှေတုံးတွေသွားပြီးတော့လဲ900နဲ့တင်းကြီးရခိုင်းလိုက်တယ်အမကြီးတွေမင်းကြီးတွေသွားကြတယ်မင်းကြီးယောက်ျားတွေဟိုကြတော့တွေ့ပါတဲ့သူတို့ရွှေတုံးရွှေခဲတွေအဲ့တော့သူတို့ကအိုးတို့ဘီရင်ကြီးရွှေတွေနဲတာမဟုတ်ဘူးခဲ့ဆိုပြီးတော့ပါဇက်ကပြောပြီးတော့လဲဘော်တင်တော့လဲဘော်ရောက်တော့ရှင်ခဲတွေဖြစ်နေတယ်မြေကြီးခဲတွေဖြစ်နေအဲ့တို့လဲအာအာသည်ပြင်နောက်ကြတော့မဖြစ်တော့ပါဘူးဆိုပြီးတော့ဘယင်းပြန်လျှောက်တယ်ဘယင်းပြန်လျှောက်တော့ဘယင်းကဟဲ့အဲ့လိုမယူရဘူးမကြီးတယ်ပါဇက်ကဒီလိုပြောမောင်ပုံနာရဲ့ရွှေတွေမောင်ပုံနာရဲ့ရွှေတွေလို့ပြောလို့အဲ့လိုပြောပြီးတော့သင်တို့တင်ညာလို့ဆိုတယ်ဒါနဲ့ပြန်သွားပြီးတော့အဲ့လိုပဲမောင်ပုံနာရဲ့ရွှေတွေမောင်ပုံနာရဲ့ရွှေတွေလို့ပြောတော့မှရွှေတုံးတွေကလဲပေါ်မှာလဲရွှေတုံးပဲတဲ့အဲ့ဒါနဲ့တင်လာပြီးတော့မင်းပြင်ချရွှေဘုံကြီးပြင်ကတူတူပြောကြစို့အဲ့ဒီခါကျမှမောင်ပုံနာတထွေးအရာပေးလိုက်တယ်ပုံနာလောက်ဒီတိုင်းပြင်မှာကြွယ်ဝတဲ့ပုံကိုဘယ်သူရှိလဲဘယ်သူမှမရှိဘူးဒါကြောင့်သူတထွေးအရာသူပေးတခါအိမ်ထောက်ဖို့ရမြင်နေရပေးပြန်လို့မလို့မြင်နေရမှတူးရတော့လေတခါရွှေဥတွေနှခမ်းချင်းထိနေတာတွေ့ပြန်တယ်။ဒါနဲ့ဘယင်းလျှောက်ပြန်တော့ဒါ
Then go to John, then Yara, Ara, don't ever type, then never tie there, so be being a bureau. Ah, the tea pito are there. Told the way Mambona, Leve, Shandari Bodrago, the Bulure, Ye Lure, do sit another. Agaunave. Dina Lure, Kama, Enga Chaubana, Bizone, Lupia, Lure. A Lucy Mega in a doma, a Lugan Bogu Vega in a doma, Pauno, Kama, a Lucy Mega in a domaga, Malugan Rea, let's sit in a tether, I got one under the piniare, Luze, come, let's sit in a tether, I got one under the piniare, Lugire, come, let's sit in a tether, I got one under the piniare, a Lucy Mega in a doma piso. Lugan Bogu Vega in Adomazra, Lugan Bogu had Loba, Guinea Yare, McGinley, the Lekin, all, Guinea Yare. Dona Guinea Yare, McGinley, the Lekin, all, Guinea Yare. Amanda Mawa Madire, Moha, Guinea Yare, McGinley, the Lekin, all, Guinea Yare. Kilomola? At a Loba Guinea Gay, Anginian, Dona Guinea Gay, Anginian, Moha Guinea Gay, Anginian, Lugan Boguma, Pizzo Yare, in Adoma. Dina Luda Bogugale, Eddie Sidana Dona, Agane, Lugan Bogugale, Loba Doda Moha, Kinne, Doma, McGinno, McGinney, the Legging on Chin Jamie, as we know. D. Luhas, Inga Chaubane, Bizone, Sadlinga, Dana. Inga Chaubane, Bizone, Dana, Jong, Yashide, a Judiaha, the Motoradega, Yego, Una Bone, Quinnek. Kabido, ye dread a kama, a ye dread dinda, bamana, lo, om yabia, the loo, mayida, madreda, om yabia, the loo. In a chamane bizone dana, young yashide, a judia halebe, mayida, madreda, om yabia, jujare, lumiaso pea, sad linga, do, dizanado, mahoja, di, holo bamala. Akuji. Asiendari Bodra, Lugan Bogu Vega, Enga Jizo Yela. Baja Yana Pidane Bizo Yola. Mare Lova Doda Moha Kilida. Priyodhana kilita gu peta bhipshini lo augala. Priyodhana kilita peta bhipyam pshita mokula. Eko asyantari bodhra dhana ma bhyam pshita la. Dhabhyam bhata dha. Anudaya kilita gu arhadame nyane peta dhara. How de mokula? I do loba legin, doda legin, moha legin. Dido, a Lugan Bogu in anema diso mula. Avela, Magendi, the levegin, on chinchian nere, so you may, Lugan Bogu in ane, piso me, no? A Lura Bogu, I go through the name of non here, lawyer, sit in Aji, Malugan, lose that lubi, agamone bula. I don't know if you have any chowbane. Yes, I'm a badana corre. Avela. So, Dana Buya in Chowpia Manzwa Songya di Dana Buya. In Chaupia, Manzwa Sonya Di. So. Malugin, Luze. Lubile. Say te jia di, malugin luze, lubile, say te jia di.
so.လူတန်းသူမှာဤသုံးများမှန်စွာဆုံးရသည်ဆို Lodo modwe Kien aung le Chien ne duwe Chien ji le Malwe phya di Lodo modwe Kien aung le Chien ne duweကျင့်ပြီလေကျင့်ပြီလေမလွဲဖြစ်ရသည阿鲁伽玛伊东雅曼沙松雅迪阿鲁伽玛伊东雅曼沙松雅迪ငါချောင်မျိုးစုံပြေဖြိုးအကျိုးကြည်လာသည်သို့ယံစုဒါနာပြုရာဒီတော့အခုမောင်ပုံနာတို့ဇနီးမောင်နာလှူတဲ့အလှူဟာစလင်ကဒါနဟုတ်ကဲ့လားဟဲ့ဒါကြောင့်မလို့မြေကြီးကရွှေသေးတာမဟုတ်လားအင်္ဂါ6မျိုးပြည့်စုံလို့ဒီတော့ဒီပုဂ္ဂိုလ်တွေဟာမောင်ပုံနာတို့ဟာအဲ့ဒီအခြေအနေမရောက်ခင်နှုန်းကတော့သူတို့အမောင်နဲ့နေရသလားအလင်းနဲ့နေရလားဟုတ်ကဲ့လားအရှင်သာရိပုတ္တရာကိုလှူဒန်းပြီးတဲ့အချိန်ကစပြီးတော့အလင်းနဲ့ရောက်သွားပြီနောက်နောက်ဘဝတွေလည်းအလင်းနဲ့ပဲရောက်မယ်ဟုတ်တယ်မဟုတ်လားဘယ်လိုပုဂ္ဂိုလ်မျိုးခေါ်မလဲဓမ္မောဇောတိပရာယဏပုဂ္ဂိုလ်ဟုတ်ကဲ့လားအမောင်နဲ့ကလာပြီးအလင်းနဲ့သွားရတဲ့ပုဂ္ဂိုလ်เนาะဒါမြေကြီးအရွှေသေးတယ်ဆိုမှ
သရိယာလို့ပြောအောင်မယ်အခုအလှူရှင်တွေကလည်းသူတို့ကမြေကြီးကရွှေသီးအောင်လုပ်နေကြတဲ့လူတွေပဲထွန်းသွင်းမိုင်းနင်းကုမ္ပဏီလီမိတက်ဆိုတာသူတို့အဲ့ဒါရွှေသီးအောင်လုပ်နေကြတာဒီတော့သူတို့ဘက်ကတော့စေတနာ3တန်းပြည့်လားမပြည့်ဘူးလားဒါဖြင့်အလှူခံပုဂ္ဂိုလ်တွေကတော့ပြပါရဲ့ဗျာ။ဗာများပြေတော့ကျင့်နေစေ။ဗာဖြစ်အောင်ကျင့်နေ။လောဘကင်းအောင်ဒေါသကင်းအောင်ဟုတ်ကဲ့လား။ဒီတော့အင်္ဂါ6ပါးပြည့်စုံနေဆိုတော့သူတို့လည်းပဲမြေကြီးကရွှေမသိနိုင်ဘူးလား။သိနိုင်တာပဲเนาะဒါပေမဲ့သူတို့ကတော့ဓမ္မဇောတိပရာယနာပုဂ္ဂိုလ်မဖြစ်နိုင်ဘူးဇောတိဇောတိပရာယနာပုဂ္ဂိုလ်ဖြစ်မယ်ဟုတ်တယ်မဟုတ်လားအဲဒီလောက်ပြည်ပြည်စုံလုံးနဲ့လူနိုင်တန်းနိုင်တယ်ဆိုတာအရင်ဘဝကကောင်းမှုကုသိုလ်ကြောင့်လင်းအလင်းထဲမှာရောက်နေရလို့သာလူနိုင်တာမဟုတ်လားအဲ့တော့ဘယ်လိုပုဂ္ဂိုလ်ဖြစ်ရမလဲပရာယနာပုဂ္ဂိုလ်အားကြစရာမကောင်းဘူးလားမှန်ပါဗျာဒါပေတဲ့သူတို့အလင်းဆုံးကိုတော့သူတို့မရောက်နိုင်သေးဘူးအလင်းဆုံးဆိုတာဘာတော့မေဖို့နိဗ္ဗာန်เนาะအဲ့ဒီတော့သူမရောက်သူတို့မရောက်နိုင်သေးဘူးဒါဖြင့်အလင်းဆုံးရောက်သည်အထီးဆိုရင်အကောင်းဆုံးကုသိုလ်ပြုရမှာပေါ့အကောင်းဆုံးကုသိုလ်ကဘာလဲ ဟမ်သတိပဋ္ဌာန်၄ပါးမဲ့ခင်၈ပါးတရားကိုဘွားများအထောက်ရမယ်တူတူပြောလို့ရှိရင်အပမာဒတရားဘွားများရမယ်ဟုတ်တယ်မဟုတ်လားအဲ့ဒါအဲ့အတွက်သူတို့လိုနေသေးသည်เนาะလိုနေတာသူတို့ဖြစ်လိုက်ပြီဆိုလို့ရှိရင်တော့အမြင့်ဆုံးအကောင်းဆုံးအလင်းဆုံးချမ်းသာမရနိုင်ဘူးလားမရနိုင်ပါဘူးအဲ့တော့ဒီကနေ့ပြုရတဲ့သိရောက်တော့လှူရတဲ့ဒါနကောင်းမှုကာနစီလှူရတဲ့ဒါနကောင်းမှုရေလေအေးဆက်လှူရတဲ့ဒါနကောင်းမှုသိကြောင်းတော့ကြမ်းမြင့်လှူရတဲ့ဒါနကောင်းမှုသွမ်းခဲပွဲဘောဇင်ချူချင်ရတာအဖျားဖျားလှူဒန်းရတဲ့ဒါနကောင်းမှုဒီနေ့ဒီမှာလှူမဲ့နှက်ဖြံဟိုမှာပဲမော်မော်ပြီးမှာပဲလှူမဲ့တန်ဃာတစ်ပါးလင်တသောင်းတန်ပစ္စည်းလေးပါးလှူဒန်းရတဲ့ဒါနကောင်းမှုအစုစုအကြောင်းထောက်ပံ့ပြုလို့ဆင်းရဲငြိမ်းချောင်းအလင်းဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရကြောင်းအကျင့်ကောင်းအကျင့်မှန်သတိပဋ္ဌာန်တို့ကိုကျင့်ကြံပွားများအထောက်နိုင်ရပါလို့ဤကျင့်ကြံပွားများအထုတ်နိုင်တဲ့အတိုင်းလည်းပဲအလင်းဆုံးဖြစ်တဲ့ဆင်းရဲကင်းရာနိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုရပါလို့ဤလို့ရည်ရွယ်ချက်ဥတည်ချက်ထားပြီးတော့ဒီကုသိုလ်တွေမပြုသင့်ဘူးလားမပြုပါဘူးအဲ့ဒါလိုပြုရမယ်အဲ့ဒါလိုပြုတဲ့အတိုင်းလည်းပဲအလင်းဆုံးဖြစ်တဲ့ဆင်းရဲကင်းရာနိဗ္ဗာန်ကိုရကြောင်းအကျင့်ကောင်းအကျင့်မှန်သတိပဋ္ဌာန်မဲ့ခင်ရှင်းတန်တို့ကိုဒီကနေ့ပြုရတဲ့ဒါနကောင်းမှုစုစုအကြောင်းထောက်ပံ့ပြုလို့ကျင့်ကြံပွားများကြိုးစားအထောက်နိုင်ကြသဖြင့်ယုံနံတို့ဤသဘာဝအမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နေတဆင့်နဲ့တဆင့်ရင့်တက်ပြီးလေမဲ့ဉာဏ်ဖူဉာဏ်နဲ့နိဗ္ဗာန်တည်းဟုသောအလင်းဆုံးချမ်းသာအထိဆက်ရောက်နိုင်တဲ့သူတော်စင်များဖြစ်ကြပါစေ။